Namo tada bhagavado arahado tamadambodada. Namo tada bhagavado arahado tamadambodada. Namo tada bhagavado arahado tamadambodada. Dazoyin Pumbung no Ubadhane Khanda Aboma Dage Dabhava Khanda Sisi Go Mienbo Da Lichi Nijare Ubadhane Khanda Suragara Mienhe Kama Yaujya Mima Mienadhi Eda Ubadhane Dagwado Khanda Yeziga Yaudaya Lulo Diraga Nandaya Yauna Nabat Habime Luzore, Pinya, a sweep, bani de Dwejan Ubadan, Pseddore. Erago Ubadane, Kanda, lo biore. Eloma Mawune, Mienda de the Bawa, Jenzi, da de the Bawa, Balazo, Yendo, Kanda, that debo, the Bawa, Kanda, that de. Dilo Ubadane, Kanda, ne, Kanda, ga, dilo, quare. Dabin Dama, Jenji, Yendo, the Dima Ba, Yendo. Mienanjia daima, Lulo mieme, Yauja mima lo mieme, Darawa lo mieme, Kong lo mieme, Biesi Griya dari lo mieme. Charanjia dan Lulandia dan Sadivia dari lo mieme. Twenty dan Linara dona Shuetwa da Sadivian dari ve twinime. Twenty dan Leve da Yang the Yang Zibaya Yang dari ve twinime. Era di ubadan pongni de kanda ve. Eri ti mama deja biansha yin kanda go dui. Tabawa kanda deya go dui. Tabawa kanda go go dui. Dazuyan yogi ro dama ji yin do dadi me shi yin do pong loan ni de binya deya ve dui ling. Parama Zora le eri tima ve bian kwa vi shayara ve Miji tima shwe chadalo Go gelong le miyayi tima yarana jiao zengde chadalo bo Yako le ve di bianya pongne de bianya ne yoshi de Diya tima ve parama go bianya Miyade ka di lo zoyanda yogi lo miyame Dibme lo miyame pungji lo miyame Eri tima parama paane de Jareka Ludambe, Nghe Dambe, Daya Dambe, Eri Thema Parama Daya Paniri. Nare Nare Zore Thema Parama Daya Paniri. Ta Jang Dami Jang Dure Thema Parama Daya Paniri. Parama Daya Zorado Daghe, Pyuklao Dade, Dati Gilego Sharabe. Miene Zoyen, Mien Dade Dabho, Miesi Alongji Rao Masuero. Mien Dade Dati, Mien Dade Dabho. Saika lewe bhalong ne dhe le ayongo jianzi ne re ayongo kanyi ne re dhabo o dhari vayo la eri lo shabwe nare dhane jabyan lo le jada de dhabo ayongo kanyi ne re dhabo jianzi ne re dhabo najin layan lewe najin layan babjim le jandan de dhabo Najin awo jandan de jandan swabse ne re shine. Erago yogi roga deja le miyong jiyame jandan de dabo. Biro, eri jandan de aboma jianzi ne re sega le dwa dwa ka ne re dabo. Kwa lo miyong, dwa dwa ka dwa la.
ကျန်စီနေတဲ့သဘောသွားသွားကပ်နေတဲ့သဘောဩဒီသဘောတို့သာရှိပါယောလံလို့ပြညတ်ဆိုတဲ့ဒီအမှိတ်ပုံမှာပရမတ်ဆိုတဲ့ရွှေကိုပြန်ရှာရမယ်အဲ့ဒါလေးပဲရှာခြင်းတဲ့စိတ်ကလေးရှိဖို့လိုသေးတယ်တခါတခါအာမစိတ်ခြင်းဘူးမရှာဖွေခြင်းဘူးရှာရမှာကောတိတွေဒါပေမဲ့မရှာဖွေခြင်းဘူးတတိကလည်းနေတယ်ဝိရိယကလည်းနေနေတယ်ဟောဘက်ဒီဘက်အဲ့ဒီလိုလေရှားဖွေးခြင်းတဲ့စိတ်မရှိဘူးမရှိတော့တဏှာတည်းမှပဲပေါ်တာကိုမေးပြီးတော့ငြိမ်နေတာငြိမ်တော့တိတ်မကြဘူးငိတ်တာပဲဒါကြောင့်ယောဂီတို့တက်ကြွတဲ့ဝိရိယပီတိဒါရှိဖို့လိုတယ်ပီတိဆိုတာပျော်ပျော်ရွှင်ရွှင်တက်တက်ကြွကြွလှုပ်ပါလို့ပြောတာဝိရိယဆိုတာလေတကယ်စိတ်ပါလက်ပါလုပ်ပါလို့ပြောတာပဲဝိရိယမရှိရင်ပြင်းရောအဲ့ဒီလိုလေမကြည့်ခြင်းဘူးကြည့်ရမယ်ဆိုတာလေတိတိကြည့်လေจิตတတ်တယ်ဒါပေမဲ့မကြည့်ခြင်းဘူးဝိရိယနေရင်မရဘူးတတိနေရင်မရဒါကြောင့်တတိရှိရမယ်ဝိရိယအားတယ်ဘုရားမဟာတတိပဋ္ဌာန်သုတ်တော်မှာအာတာဘီဝိရိယကိုအရင်ပြောတယ်ပြင်းစွာအားထောက်သောလုံးလောက်ဝိရိယရှိသည်ဖြစ်ရွယ်ဝိရိယရှိတယ်ဝိရိယရှိရင်ဘာရှိလာမလဲတံပစင်ညိုစင်ကျင်တတ်တဲ့ဉာဏ်ပညာရှိလာပြီးတော့မှတတိမာဒါဆိုရင်တတိမြေလာမယ်ဉာဏ်မရှိတော့တတိကလည်းပြောင်းဉာဏ်ဖြစ်ဖို့အတွက်ဝိရိယကလည်းလိုသေးတယ်ဒါကြောင့်ယောဂီတို့ရှုတဲ့အခါမှာယောဂီတို့ဒီတိုင်းဆိုရင်ထိုင်လိုက်တာနဲ့ခန္ဓာကိုယ်ရဲ့ကာယိကဒုက္ခကိုသွားသွားခံစားတာထိုင်လို့ကောင်းတယ်လို့ယောဂီတို့ထင်လိုက်မယ်တကယ်တော့မဟုတ်ဘူးအဲ့ဒါဒုက္ခကိုခံစားနေတာခံစားခြင်းရဲ့ဘာလို့လို့မရင်အဲ့ဘို့ထိုင်မှိုင်းဖို့တလို့ပဲဖြစ်သွားပရမတော့မေးပြီးတော့ဒီလိုနေရတာဇိန်ကိုကြလို့ဒါမဲ့ဒါကတရားနဲ့ကြတော့ဆန့်ကျင်ပဲဖြစ်သွားတယ်။တရားနဲ့ဆိုရင်ဆန့်ကျင်ပဲဖြစ်သွားတယ်။ဒါကြောင့်အဲ့ဒီခန္ဓာကိုယ်ရဲ့ကာယိကဒုက္ခကိုလုံးဝမခံစားပါနဲ့တဲ့။ဘုန်းတော်ဒီစာရွက်နောက်ဘက်မှာအဲ့ဒါတွေရေးထား။ယောဂီတည်တဲ့ဒီမှာတတိဝိရိယမအိုက်ရှင်မထိုင်မိုင်းစေရန်။ခန္ဓာကိုယ်မှဖြစ်ပေါ်လာသောကာယိကဒုက္ခကိုလုံးဝမခံစားပါနဲ့။လုံးဝသိမနေပါနဲ့တခုတည်းတဏှာတည်းမှပဲကြည့်ပြီးတော့လေမနေပါနဲ့ထိုင်မှရင်မျက်စိဖွင့်ထားနိုင်ပါသည်မအရှင်မထိုင်မှစေဖို့အတွက်ကာယကဒုက္ခခန္ဓာကိုယ်ရဲ့နေလို့ကောင်းတဲ့ဇင်ကြံ့မှုအဲ့ဒါကိုခံစားရင်အရှင်ထိုင်မှတဏှာတည်းမှပဲကြည့်ပြီးတော့အနိစ္စလိုလိုဒုက္ခလိုလိုလောက်ရင်လေအရှင်ထိုင်မိန်လာတတ်တယ်နောက်ပြီးတော့အပေါ်ကနေပြန်ကြည့်မယ်ဆိုရင်ဝိပဿနာယောဂီသည်ဖြစ်ပေါ်လာသမျှထိန်းချုပ်ခြင်းမပြုရဖြစ်ပေါ်လာသမျှကိုထိန်းချုပ်ဖို့မကြိုးစားရစိတ်ကလေးပြန့်လွန့်နေတယ်ငါမပြန့်လွန့်အောင်လုပ်မယ်ဒီလိုမဟုတ်ဘူးနာကျင်နေတယ်မနာကျင်အောင်လုပ်မယ်ဒီလိုမဟုတ်ဘူးသူ့ရဲ့သဘာဝကိုသိအောင်လုပ်ဖို့ပဲအဲ့ဒီတဘာဝကိုပြီးတော့ကြိုက်ခြင်းမကြိုက်ခြင်းဖြင့်လေမဆက်ဆံရတဲ့ဟောလာတဲ့သဘောကိုကြိုက်တယ်လို့လေမဟုတ်ဘူးမကြိုက်ဘူးလို့လေမဟုတ်ဘူးမကြိုက်လို့တရားမှတ်တာမဟုတ်ဘူးကြိုက်လို့တရားမှတ်တာမဟုတ်ဘူးတဘာဝကိုသိဖို့တရားမှတ်တာတဘာဝကိုမြင်ဖို့အတွက်တရားမှတ်တာဒီလိုပဲမှတ်ထားရနာတတိဝိရိယကိုဖြစ်စေဖို့အတွက်ခါကိုခတ်ဆန်းဆန်းအမြဲထားပါကွန်ကွာသွားရင်လည်းပြန်မှတ်တယ်ဥကောင်းကိုခတ်မုံမို့ထားပါကြွေးကြသွားရင်ပြန်လေမှတ်တင်ပေးပါအောက်ကတရားတိုးတဲ့ယံထရောတဘာဝအကြောင်းတရားကိုဂျိန်ပန်များစွာစဉ်းစားနေပါစဉ်းကျင်နေပါတဘာဝအကြောင်းကိုပဲစိတ်ဝင်တစားစိတ်ဝင်တစားစဉ်းစားနေစိတ်ဝင်တစားစဉ်းစားနေအဲ့ဒါဆိုရင်ဒါတရားကရတယ်
ဘုံမတော့နိုင်ငံခြားမှာနေတော့ကအဲ့ဒီကိုရီးယားကတက္ကသိုလ်ယောက်ကမေးတယ်ဘုံမတော့လည်းအတူတူကြောင်းတက်ပဲသူကလေ PhD လုပ်နေတော့ PhD မြန်မြန်ပြီးအောင်ဘယ်လိုလုပ်ရမလဲတဲ့အဲ့နဲ့မင်းမြင်တဲ့စကားလုံးနဲ့ပြောရရင်ကွာလို့မင်းမိမလိုချင်သလိုသာ PhD လိုချင်မင်းမြန်မြန်ပြီးတာကြပြီသူကမလိုချင်ဘူးလေလိုတော့လိုချင်တယ်တအားကြီးမလိုချင်ဘူးမလိုချင်တော့သူ့မှာကြာနေရောအဲ့ဒါမိမလိုချင်သလိုသာမင်း PhD လိုချင်ရင်မင်းပြီးတာကြပြီဆိုတော့သူတော်တော်သဘောပေါက်ဘူးအဲ့နဲ့တိုင်မကြဘူးပြီးသွားရောယခုလည်းပဲယောဂီတွေကဘယ်ဥပမာနဲ့ပြထားမလဲတော့မသိဘူးယခုလည်းပဲတရားကိုအဲ့ဒီလိုကိုအရန်လိုချင်တဲ့ပစ္စည်းတစ်ခုအနေနဲ့ထားလိုက်ရင်ဒီအကြောင်းကိုခဏခဏဖတ်မှာဇာရွက်တော့အသိကြီးအတိုင်းကျင်မှာမဟုတ်ဘူးဘုရားယခုတော့ဇာရွက်အသိပဲရှိတယ်ပြီးတာနဲ့ကြည့်ပြီးဩအေးအေးဘုန်းကြီးပြောပါလိမ့်မယ်ငါတို့မဖတ်တော့ဘူးဆိုတော့အောက်ရှာတယ်ဒါပြင်ယောဂီတို့ဘုမုတို့ကဒီတရားရှုတဲ့အခါဘာရှိလဲဆိုတော့ရှုဖို့ကတော့ယုံနာပေါ့ယုံနာကြီးပဲမေးသေးလိုက်နေလို့လည်းမရဘူးကိုယ့်ဖက်ကရှုဖို့အတွက်ဒီဖက်ကစိတ်ကလည်းကြည်လင်သလားရှင်းလင်းသလားအဲ့ဒါလေးလိုသေးတယ်ဆိုပါစို့ယောဂီတို့ဟောစည်းဝါးရေးလောက်ဖို့အတွက်ကိုယ့်ရဲ့ဉာဏ်မှရေးလေဂယုတယ်လေဉာဏ်မှရေးမကောင်းရင်ဒီစည်းဝါးရေးဘလောက်ပဲစီမံကိန်းရှာနိုင်ရှာနိုင်မလောက်နိုင်ဘူးဒါကြောင့်တစ်ဖက်မှာဉာဏ်မှရေးလေဂယုစိတ်တစ်ဖက်မှာကိုယ့်ရဲ့စည်းဝါးရေးကိုလည်းလောက်စည်းဝါးရေးလောက်ဖို့ကြီးပဲမေ့သင့်နေရင်လေဒီစည်းဝါးမဖြစ်ပဲနဲ့မြန်မြန်သိမှာယခုလည်းပဲတရားရှုဖို့ကြီးပဲမေ့နေလို့မရဘူးရှုမယ်ဆိုတဲ့ဒီစိတ်ဒီအရှင်နဲ့ဒီခန္ဓာဘလို့လဲလန်းဆန်းသလားထက်မြက်နေသလားထက်မြက်ဖို့ဘာတွေလောက်ရမလဲအထောက်ပံ့ဖို့အဲ့ဒါတွေလောက်ပါအဲ့ဒါကြောင့်စကားမပြောရစကားမပြောတော့အတတ်နိုင်ဆုံးတော့နည်းနည်းလေးထိမ့်သွားတယ်ပေါ့ထိမ့်သွားတယ်ဒါသည်ကိုအရှုဉဏ်ကိုအနှောင့်ရှင်းမဖြစ်အောင်တားပဲအရှုခံကတော့ယောဂီတော့ဘာပဲလို့သံဃာပြောလေပေါ်လေပေါ်ကောင်းလေပေါ့ဒါပေမဲ့အရှုခံအရှုဉဏ်ဖက်မှန်ကြတော့ရှုတဲ့စိတ်ဆိုတဲ့ဒီအရှုဉဏ်ဖက်မှန်ကြတော့အနှောင့်ရှင်းသွားဖြစ်တယ်အနှောင့်ရှင်းဖြစ်ပြီးတော့စိတ်တွေပြန့်လွန့်ပြီးတော့ဒီပေါ်လာတဲ့ယုံနာကိုသိချင်မကြည့်နိုင်တော့ဒါကြောင့်အတတ်နိုင်ဆုံးတိုက်တိုက်ဆိုင်ဆိုင်ရတယ်ဘုရားရှင်ကတော့တိုက်စိတ်တာကိုသဘောကျဘုရားရှင်ဒီတိုက်စိတ်ခြင်းကိုသဘောကျမိုက်တွေဖွင့်လို့ဆောင်းပါးတွေဖွင့်လို့အဲ့ဒါတွေသဘောမကျဘုံတော့ဒီမှာဘေးပွေးဖြစ်ဖြစ်ဘေးဟာမှသရှင်ဖွင့်တာပြုတာမလုပ်ရတချို့ကထိန်တွေပါလေလာကမဲ့သရှင်ဖွင့်လို့ရလားမရဘူးသရှင်ဖွင့်မှကတ်မယ်ဆိုလဲကိုယ့်ဟာကိုပြန်ယူသွားဖွင့်လို့တော့မရအစူးစူးဘူးမပြိုက်ဘူးဘုရားမကြိုက်ဖယားမကြိုက်ရင်ကိုလေးကြိုက်လေးမကြိုက်ဘူးပဲပြောရမှာပဲဖယားမှမကြိုက်ဘူးဒါဆိုရင်ယောဂီတို့ဘုံမတော်ဒီအရှုဉဏ်ဆိုတာရှိတယ်ဒီမှာတော့မရေထားလိုက်တော့အရှုဉဏ်ဆိုတာရှုနေတဲ့စိတ်ပေါ့ဒီရှိကပုံနေတဲ့ဟာကိုရှုနေတဲ့စိတ်ဒါပြင်အဲ့ဒီစိတ်ကဘယ်အကောင်လဲဘယ်ကလာတာလဲသူကတူတူယောက်အနေနဲ့ရှိနေသေးတာလားတူတူယောက်အနေနဲ့ရှိတာတော့မဟုတ်စိတ်ကဒစိတ်ပဲရှိရဲ့ရှေ့ကဟိုထွက်ပေါ်လာတဲ့စိတ်လေဒီစိတ်ပဲနောက်ကလိုက်ရှုနေတဲ့စိတ်လေဒီစိတ်ပဲရှေ့ကိုရောက်လိုက်နောက်ကိုရောက်လိုက်ရှေ့ကိုရောက်လိုက်နောက်ကိုရောက်လိုက်ဒီလိုပဲရောက်နေတာတော့ပန်းကန်လေးတလို့လင်းနေတာရှေ့မှာတယောက်မှတယောက်လို့မဟုတ်ဘူးစိတ်ကမြန်လွန်းတဲ့အတွက်ကြောင့်မြန်လန်းတွေမြန်လွန်းတဲ့အတွက်ကြောင့်ဒီမှာရှေ့မှာစဉ်းစားနေတာနောက်ကနေတိတ်တယ်လို့ဖြစ်တယ်တကယ်တော့ဘယ်ရောက်လဲဒီဖက်ရောက်လဲသွားနေတယ်သူကတစ်စက္ကန့်လေးမှာတိတ်တယ်လေးကြည့်လို့လက်တစ်ဖြစ်မှာဂရေပေါင်းမြောင်များစွာဆိုတော့ရှေ့မှာလည်းအပြည့်ရှိနေမယ်နောက်မှာလည်းအပြည့်ရှိနေယုတ်ကတော့ပန်ကန်ကိုလက်ကလေးနဲ့သွားထိုးကြည့်ပါလားဒီပန်ကန်ဟိုဘက်အောက်ဘက်ကိုရောက်တဲ့အချိန်မှာယုတ်ကတော့အပေါ်ကိုထိုးကြည့်အပေါ်ရောက်နေပြီအောက်ကိုထိုးကြည့်လိုက်အောက်မှာကြီးပြန်ရောက်နေပြီအရှင်ကမရှိဘူးဘလောက်ပဲယုတ်ကတော့လက်မြန်မြန်ဒီပန်ကန်ရွေးနေတော့ထိမှန်အပေါ်ကလေဒီဒုတ်ကလေးအောက်မှာလေဒုတ်ကလေးတစ်ချောင်းနဲ့ဒီလိုလေးထိုးကြည့်သူကနှစ်ချက်လုံးမှထိတယ်သွားပြီးတော့အတူတူဒိန်းဆိုထိုးကြည့်နှစ်ဖက်လုံးထိတယ်
မြန်တာကိုယောဂီတော့စံဘူးလားမသိဘူးဘုရားတော့စံဘူးလေစံလို့လည်းအရေးခံဘူးလေပန်ကန်သွားဆိုတယ်ငယ်ကနေမှရှောက်ဆိုတာဒီပန်ကန်ကြီးဒီနှစ်ရွက်သုံးရွက်ပဲရှိတယ်အဲ့ဒါဘလို့သွားတာလေးပေါ့ငါလက်ထုတ်ရင်တော့လွတ်နိုင်တယ်ပေါ့ယောဂီတော့အဲ့ဒုံလေးနှစ်ချောင်းနဲ့သွားသွားစံနှစ်ဖက်လုံးမှထိနှစ်ဖက်လုံးမှထိယခုလေစိတ်ကအဲ့ဒီလိုပဲဒီဖက်မှန်လေဒီစိတ်ဒီမှန်လေဒီစိတ်ဒါဖြင့်ဘာဖြစ်လို့ဒီစိတ်ကြတော့ရှုမှတ်ရမေလို့ဖြစ်နေတာလေဘာဖြစ်လို့လဲဆိုတော့ဘုန်းကြီးကပြောထားလို့ဖြစ်တာဘုန်းကြီးကရှုတယ်မနေနဲ့မအိုက်နဲ့လို့ကိုယ်ရွေ့တယ်လို့ဟိုလူရွေ့တယ်လို့နဲ့ဘာသူပြောမှန်းပြောလို့ပြောမှန်းမသိအဲ့ဒါနဲ့အဲ့ဒီစိတ်ကဝင်နေတယ်ရှုရမေအဲ့ဒီဟာကဒီမှာဟိုနော်ဒီမှာအဲ့ဒါလေးသိမ့်ထားလိုက်ဘလို့ပေါ်လာရင်ရှုဆိုတော့အဲ့အခြေအနေပေါ်လာပြီဆိုတာနဲ့အဲ့ဒီ data ကိုယူပြီးတော့သူကရှုလိုက်တာပဲ Google မှာဟိုဇာကလုံးဒီ spelling တွေမှားရင်စစ်တယ်လို့ပေါ့ဒီအမျိုးမတူရင်ဒီလိုအနီပြအဝါပြလို့ပြတယ်လို့ပဲလူတယောက်ကလိုက်လိုက်ပြီးမြင်းကြောင်ကြောင်ပင်းနေတာမဟုတ်ဘူးသူကဒီစလုံးနဲ့မတူရင်အမှားပြအနီပြလို့တခါလေဟိုမှာ data collection လုပ်ထားယူရရိုက်ပြီးတော့ကိုယ့်ရဲ့ဇာကိုဖြစ်ဖြစ်ဟိုတခုခုမှအော် grammar dk တခုခုစစ်လိုက်ရင်အဲ့ဒါကြီးထွက်လာတာ Google တော့မလို့ပါဘူးရိုးရိုးဟို Microsoft မှာလောက်လိုက်ရင်အဲ့ဒါကြီးပေါ်လာတာ internet တော့မလို့အဲ့ဒီ data ထည့်ထားလို့ယခုလည်းပဲဘလို့လောက်ပါညာလို့လောက်ပါဆိုတော့ data ထည့်ထား data ထည့်ထားတော့ထွက်လာပြီဆိုတော့အဲ့ဒါအတိုင်းလိုက်လုံနေတာပေါ့လိုက်လုံနေတာအဲ့ဒီသဘောပဲဒါကြောင့်ဒီစိတ်သည်ရှိကလည်းဒီစိတ်နောက်ကလည်းဒီစိတ်ဒါပြင်စိတ်ကိုအဲ့ဒီလိုအမျိုးမျိုးဒီလိုမလုံးရဟိုလိုမကြည့်ရဒီလိုမသွားရဒီလိုမမှတ်ရလို့သင်ယူထားတဲ့အတွက်ကြောင့်အဲ့ဒါကအမြဲတမ်းကိုယ်ကိုလာလာပြီးတော့ဒီ data ကအမြဲတမ်းထွက်နေထွက်နေတော့စိတ်ကလည်းထွက်လိုက်ဒီ data နဲ့ပေါင်းလိုက်ဟိုပြန်ထိန်းလိုက်စိတ်ကထွက်လိုက်ဒီ data နဲ့ပေါင်းလိုက်ပြန်ထိန်းလိုက်ဒီလိုထိန်းနေဒါကြောင့်ဟိုဆုံးမဩဝါဒကိုနာယူဘူးတဲ့သူတို့ကောင်းတဲ့ပေါင်းတဲ့ပုံကိုဒီလိမ္မာနေရင်ကြီးတွေလို့ကြားဘူးလေသူတို့ကောင်းတဲ့ပေါင်းတော့ဒီသူတို့ကောင်းတွေကအများကြီးဒီကလေးကိုပေါ့မြောက်များစွာဆုံးမဩဝါဒစကားတွေပေးထားတယ်အဲ့ဒါတွေကသူ့ရဲ့ဥနောက်ထိပ်မှာရှိစိတ်ထွက်တာကတော့အတူတူပဲလူမိုက်ကလည်းဒီစိတ်ဒီအာယုံမြင်ဒီစိတ်ထွက်တာသူတို့ကောင်းကလည်းဒီအာယုံမြင်ဒီစိတ်ထွက်တာလူမိုက်ရဲ့ဥနောက်မှာကြတော့ဆုံးမမဲ့အောက်ကထုံးမဲ့ data မရှိဘူးမရှိတော့ဒီတိုင်းထွက်ပြီးတော့သူလောက်ရှင်တာလောက်လူလီမာမာကြတော့သူစိတ်ထွက်တာနဲ့ data ထွက်တယ် data နဲ့ပေါင်းလို့တော့သူမလုပ်ရတော့မလုပ်ဖြစ်တော့အဲ့ဒီလိုဖြစ်သွားတယ်။ဒါကြောင့်ဓာရီကလည်းတရဝါတွေဘာတွေညာနေမဟုတ်ဘူး။အဲ့ဒီကနေ system ကဒီလိုသွားနေတာ။ဒါကြောင့်ယောဂီတို့ဒီဘက်ကအရှုဉာဏ်ကိုလေးပဲများများဆုံးမထားဖို့လိုတယ်။ဒီလိုလောက်ရင်ကောင်းတယ်ဒီလိုလောက်ရင်မကောင်းဘူး။ဒီလိုလောက်ရင်ကိလေသာကပေါ်ဖြစ်တယ်မဖြစ်ဘူးသတ်သည်ဖြင့်အဲ့ဒီလိုများများဆုံးမထားမှဒီအရှုဉဏ်ကပေါ်တိုင်းပေါ်တိုင်းမှာရှုနိုင်မယ်။ဟောလန်းလန်းဆန်းဆန်းရှိမယ်။ဒါအောင်မှဆိုပါစို့ဘုရားရှင်ကအစအတောင်းနဲ့ပတ်သက်လို့များများမစားနဲ့ပြောရရင်အရှုဉဏ်ကိုစောင့်ထိန်းတာ။များများစားရင်အရှင်ထိုင်မယ်။ကိုကဘလောက်ပဲတတိထားထားထားလို့မရဘူး။ငိုက်တာပဲ။အရှင်တယ်ဆိုတော့ဘလို့မထိန်းမရတဲ့မျိုး။ဘလို့မထိန်းမရ။အရှင်တာပဲဘလို့မမရ။မရတော့ဘာဖြစ်တယ်လဲဆိုတော့ပင်ပန်းတာကိုခန္ဓာကိုယ်ကအဲ့ကျင်တာယဟန်တာလည်းအဲ့ကျင်နေဘုရားလည်းအဲ့တာပဲနားရတယ်ခန္ဓာကိုယ်ကပင်ပန်းအကုသိုလ်နဲ့ဌိနမိတ်တာဖြစ်တာမဟုတ်ဘူးအကုသိုလ်နဲ့ဌိနမိတ်တာဖြစ်တာခန္ဓာကိုယ်ကပင်ပန်းတယ်ယောဂီတော်တခါတခါမအဲ့ကျင်ပြီနဲ့သန်းတာရှိတယ်လေအဲ့ဒါခန္ဓာကိုယ်ကပင်ပန်းတာအကျိုးတွေတဲပြီးတော့ဒီခန္ဓာကိုယ်ကပင်ပန်းလို့နားပေးရနားပေးရအရှင်သာတိဌိနမိတ်တနိဝရဏမဟုတ်ဘူးတို့တော့ပင်ပန်းလို့နားတာအဲလိုရှိအဆိုရင်မိုက်ရှင်အောင်အတွက်ဘုရားကဘာပြောလဲဆိုတော့အာဟာရဝိကူလသင်ညာမဟုတ်ဘူးဟိုထင်မှာဟိုဟိုအတဘာဒီမောင်းမှာပြောတဲ့စကားလုံးရှိသေးတယ်ဘောဇနိမတ်တင်ယုတာဇာသမဲစားတဲ့အခါမှာအတိုင်းရှည်ကိုသိအောင်စားအတိုင်းရှည်ဆိုတာကတော့တချို့အထာဂတာတွေမှာတော့သမဲမဝခင်3-5လောက်ရှင်ပြီးစားပေါ့
သုံးလင်္ကာလောက်ရှံပြီးစားအဲ့ဒါလေးရတာသို့မဟုတ်ဒီကိုယ်နဲ့ကိုယ့်ရဲ့အတိုင်းတာကဘယ်လိုတိုင်းထားမလဲဆိုထမင်းစားပြီးလို့နေခင်အရှင်ထိုင်မှန်းရင်အဲ့ဒါဒီအဲ့ဒီနေများသွားတယ်ဒါဆိုနောက်တည့်ရက်တစ်လုံးနှလုံးရှော့စားအဲ့ဒီလိုပဲကိုယ့်ကိုယ်ကိုတိုင်းတာရနေခင်ဆွမ်းစားပြီးလို့နေခင်အရှင်နာမဖြစ်အရှင်ထိုင်မှန်းရင်နေနေမီအဲ့ဒီလိုတိုင်းတာပြီးတော့ကိုယ်ကဒီနေ့ဘာစားလိုက်တယ်ဘယ်အစီအနှစ်တွေစားလိုက်တယ်အဲ့ဒါကိုလည်းသိရတကယ်ကိလေသာကုန်ဖို့ခေါင်းပါဖို့အတွက်ကျင့်တယ်ဆိုရင်အဲ့ဒီအဇအတော့ကဇအနေထိုင်အပြုတ်ဆိုအားလုံးကိုပြန်တည်နေအားလုံးကစောင့်ကြည့်ပြီးတော့တေချာလောက်ရအဲ့လိုတေချာလောက်ရင်တော့ယောဂီတော့သိမ့်မကြဆိုတော့ဘုံဘုံတို့ဒီအရှုဉဏ်ကိုစောင့်ချောင်းဖို့အရေးကြီးတယ်အရှုခံကတော့အများကြီးထွက်နေတဲ့ယောဂီတို့တော့သိပြီသိပြီဆိုတော့ယောဂီတို့လည်းတော့ကိုယ့်ကိုယ်သဘောပေါက်ပြီငါရှုရင်တော့ရပြီငါတေချာလောက်ရင်ဒီတိုင်းတာလောက်ရင်တော့ရပြီဆိုတာယောဂီတို့လည်းယုံကြည်လာဒါဖြင့်ဘာလိုလာတယ်လဲဆိုတော့ရှုဉဏ်အရှုဉဏ်ကိုစောင့်ချောင်းစောင့်ချောင်းဖို့လိုလာတယ်တည်တည်ကြွကြွရှိဖို့လိုလာတယ်ဒီဓမ္မကိုလိုလိုချင်းချင်းရှိဖို့လိုလာတယ်အဓိကတော့လိုချင်ဖို့ပဲတရားကြီးကိုလိုချင်ဖို့ဟာတရားကြီးတရားကြီးဘယ်လိုပါလဲလို့တေချာလိုချင်ဖို့ပဲလိုချင်ရင်တော့မကြဘူးရလားလိုချင်ရင်ဝိရိယလည်းရှိလာမယ်တတိလည်းရှိလာမယ်ဉာဏ်လည်းအားထုတ်တော့ဉာဏ်လည်းအားထုတ်တော့မယ်ဒါဆိုရင်တော့ခဏပဲရသွားဘုရားမဟာတတိပဋ္ဌာန်တုံးမှာအဲ့ဒီစကလုံးသုံးလုံးကိုပြောထားတယ်အာတာဘီသံပဇဉ်ညုတတိမှာအာတာဘီပြည့်စွာအားထောက်သောလုံးလဝိရိယရှိသည့်ဖြစ်ရွယ်သံပဇဉ်ညုတ်စင်ကျင်တတ်တော့တတိသံပဇဉ်စင်ကျင်တတ်တော့ဉာဏ်ပညာရှိသည့်ဖြစ်ရွယ်ဉာဏ်ကလည်းစင်ကျင်တတ်တဲ့ဉာဏ်ရှိရမယ်တတိမံတတိရှိသည့်ဖြစ်ရွယ်အဲ့ဒီစကားလုံးသုံးလုံးပါဒါသည်အရှုဉာဏ်အတွက်လိုက်နာရမယ်စကားလုံးပဲအရှုဉာဏ်မှတဲ့အဲ့ဒါတွေအဖြစ်ထားရမယ်အရှုဉာဏ်မှာအဲ့ဒါတွေအဖြစ်ထားပဲဝိရိယဖြစ်ပေါ်တဲ့တရားရဲ့တန်ဖိုးကိုသိရတရားကိုလိုလိုချင်းချင်းရှိရမယ်တန်ဖိုးကိုသိရင်လိုလိုချင်းချင်းရှိလာတရားဒီငါတို့ကိုစင်ရဘလို့ကစ်တင်နိုင်တယ်ဘလို့စိတ်ချမ်းသာမှုကိုပေးနိုင်တယ်စသည်ဖြင့်အဲ့ဒီလိုလိုလိုချင်းချင်းရှိရလိုလိုချင်းချင်းရှိရင်ဝိရိယကိုဖြစ်မယ်တေတေချာချာသင်ယူထားရင်ဉာဏ်ပညာလေးရဘလို့စင်ကျင်ရမလဲဘလို့ရှုမရမလဲဆိုတာကိုတိတိကျကျသင်ယူထားရင်အဲ့ဒီဉာဏ်ပညာဆိုတာလည်းရလာနောက်ပြီးတော့ဟိုတတိအမြဲတမ်းထားရမယ်ပေါ့တတိထားရင်ဉာဏ်ပညာရှိတိဆိုတာဖြစ်လာအဲ့ဒီသုံးလုံးသည်တဲ့အရှုဉာဏ်ရဲ့လိုက်နာရမယ်အရှုဉာဏ်ကအဲ့ဒါတွေလိုက်နာရအရှုဉာဏ်ကအဲ့ဒါတွေလိုက်နာရအဲ့ဒါတွေလိုက်နာနိုင်ရင်ရှုတိုင်းရှုတိုင်းမှာယောဂီတော်အေးအေးဆေးဆေးလေးပဲဒါပြင်ယခုဘုံဘုံတော့ဒါနေနေလေးကျင့်လိုက်ကြမယ်ယောဂီတော်တမ်ပလင်ခွေတဲ့ခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူလိုက်ပါတံပလင်ခွေပေပလက်ပေါ်မှညံဘက်လက်ကိုတင်ခါကိုခတ်ဆန်းဆန်းလေးထား
ခန္ဓာကိုယ်ကြီးကိုကြည့်လိုက်ပုံသဏ္ဍာန်မပါစေနဲ့မျက်လုံးမိုက်ထားပေမဲ့ပုံသဏ္ဍာန်ကြီးအာယုံထဲမှာပေါ်နေလိမ့်မယ်အဲ့ဒါတွေးနေတာစိတ်ကူးနေတာမှမဖြစ်နိုင်ဘူးတကယ်လက်ရှိခန္ဓာဒေကဘာထွက်သလဲတကယ်လက်တွေ့ခန္ဓာဒေမှာဘာထွက်ပေါ်နေသလဲပူရာယောတွန်းကန္တာယောလေလန္တာယောယောစီးတာယောအဲ့ဓာတွေထွက်နေတယ်အဲ့ဓာတွေသဘာဝတရားတွေနာဂလေးအတန်ကြားနေတယ်သဘာဝတရားနှလုံးအကြည်ကလေးတွေးနေတယ်သဘာဝတရားနှလုံးအကြည်ကလည်းတွေးနေတယ်သဘာဝတရားတွေနာဂလည်းသဘာဝတရားနှလုံးအကြည်ကလည်းသဘာဝတရားနှလုံးအကြည်ကအာယုံကိုတွေးတို့မယ်အဲ့ဒီအာယုံကိုကြံစီမယ်အာယုံကိုတွေးတို့မယ်အာယုံကိုကြံစီမယ်သဘာဝတရားတွေတဲ့ဘာဝတရားများသာဖြစ်တဲ့ယောဂီတို့ဘာဝတရားများသာဖြစ်တဲ့ကြာတတ်တဲ့သဘာဝတွေးကျင်တတ်တဲ့သဘာဝတွေးတော်တတ်တဲ့သဘာဝတွေးကျင်တတ်တဲ့သဘာဝကျင်တန်တတ်တဲ့သဘာဝတွေးကျင်တတ်တဲ့သဘာဝကျင်တန်တဲ့သဘာဝကျင်စီတတ်တဲ့သဘာဝယောစီတတ်တဲ့သဘာဝကျင်စီတတ်တဲ့သဘာဝပူအေးတတ်တဲ့သဘာဝကျင်စီတတ်တဲ့သဘာဝသဘာဝတရားတွေသူတို့အလောက်သူတို့လုံနေကြပြီယခုပေါ်နေတဲ့သဘာဝတရားတွေဒီမှာအမျိုးသားအမျိုးသမီးဆိုတာမရှိဘူးလူတရိုက်ဆန်ဆိုတာလည်းမရှိဘူးယခုဖြစ်ပေါ်နေတဲ့သဘာဝတရားတို့ကိုကိုယ်သဘောကိုယ်အလိုဖြင့်တစ်ခုမှပြောဆိုလို့မရတဲ့အကြောင်းငန်းဆိုတာလည်းမရှိဘူးငန်းဆိုတာလည်းမရှိဘူးတဲ့
ngan le ma ho yau cha maim ma lu da rai san le ma ho tabawa daya mya tu alau tu lou saung ni cha chin da phit de lo o ye khanda the ma ji ပြီးတော့အပြင်သူတစ်ပါးရဲ့ခန္ဓာကိုယ်ကိုလေးရှုမှတ်ကြည့်အောင်အပြင်သူတစ်ပါးရဲ့ခန္ဓာကိုယ်ကိုရှုမှတ်ကြည့်အပြင်သူတစ်ပါးရဲ့ခန္ဓာကိုယ်ကိုလေးရှုမှတ်ကြည့်ပါသူတို့ဘာကိုကြည့်လိုက်ပြန်လို့လေသူတို့မြင်နေတာသည်တဘာဝတရားပဲကြားနေတာကလည်းတဘာဝတရားတဘာဝခန္ဓာကြီးတဘာဝတရားများစုစည်းထားတဲ့တဘာဝတရားများစုပေါင်းထားတဲ့ခန္ဓာကိုမျှဖြစ်ပါရောလားလို့သူများရဲ့ခန္ဓာကိုယ်ကြီးကိုလေအာယုန်ထဲမှမြင်အောင်ကြည့်လိုက်တဘာဝတရားများစုစည်းထားတဲ့စုပေါင်းထားတဲ့ခန္ဓာကိုယ်ကြီးစိတ်ကလေးကိုအေးချမ်းချမ်းလေးထပ်ပြီးတော့နှလုံးသွင်းပေးစိတ်ကလေးကိုလန်းလန်းဆန်းဆန်းလေးထပ်ပြီးတော့နှလုံးသွင်းပေးပါစံကလေးကိုလန်းလန်းဆန်းဆန်းလေးထားခါလေးကိုစံတကောင်းလေးကိုမုတ်ထားအဲ့ဒါဆိုရင်ဝီရိယကိုဖြစ်စေတယ်ခါလေးကိုစံကောင်းလေးကိုမုတ်ထားရင်ဝီရိယကိုဖြစ်စေတယ
န္ဓာကိုယ်ကြီးကိုလှစ်ပတ်ပြီးတော့ကြည့်ပေခန္ဓာကိုယ်ကြီးကိုလှစ်ပတ်ပြီးတော့ကြည့်ပေပါခန္ဓာကိုယ်ကြီးကိုလှစ်ပတ်ပြီးတော့ကြည့်ပေပါခန္ဓာကိုယ်ကြီးကိုလှစ်ပတ်ပြီးတော့ခြင်းပေတဏှာလေးမှာငြိမ်ပြီးတော့မျိုးမနေနဲ့ယောဂီတို့ဘလို့လောက်ရင်ဘလို့ဖြစ်တယ်ဆိုတာတိတိကျကျပြောထားတယ်ဘာဖြစ်လို့အဲ့ရှင်လေးကြိုးစားလို့မပြောဘူးဘာဖြစ်လို့အဲ့ရှင်ဒါလေးဆိုတဲ့အကြောင်းပေါ်လေးပြောထားတယ်ဘလိုလိုက်ရင်ဘလိုလောက်လိုက်ရင်ပြောင်းမယ်ဆိုတဲ့ဒီအကြောင်းကိုလေးပြောတာစိတ်ကလေးကလန်းလန်းဆန်းဆန်းလေးထပ်ပြီးစိတ်ကလေးကလန်းလန်းဆန်းဆန်းလေးထပ်စိတ်ကလေးကလန်းဆန်းဖို့အတွက်ထားဆိုရင်မထားလို့ကမရဘူးဒါဆိုခါကိုစန္ဒကောင်းကိုမို့ထားမျက်လုံးလေးဘာတွေဖွင့်လိုက်ရင်စိတ်ကလေးလန်းဆန်းသွားပြီးတော့မှခန္ဓာကိုယ်မျက်နှာကိုကြည့်လိုက်မျက်စိကိုကြည့်လိုက်အတွေ့ကိုကြည့်လိုက်အတွေ့အထိကိုကြည့်လိုက်အဲ့ဒီမှာဘာဝသဘောပေါ်နေတယ်ကြည့်တော့မကုန်ဘူးတဲ့ဗျာသဘောတွေမြောင်များစွာပေါ်နေတယ်ကြည့်လို့တော့မကုန်ဘူးတဏှာကုန်ထိုင်ကြည့်မပြီးဘူးမပြီးဘူးတဏှေကုန်ထိုင်ကြည့်မပြီးဘူးတဲ့သဘောတွေမြုံများစွာပေါ်နေတယ်သဘောတွေမြုံများစွာပေါ်နေကြတယ်တဏှေကုန်ကြည့်လို့မပြီးဘူးနော်သဘောတွေမြုံများစွာထွက်ပေါ်နေတယ်သဘောတရားတွေမြုံများစွာထွက်ပေါ်နေတယ်စိတ်ကလေးကိုအေးချမ်းချမ်းလေးထပ်ပြီးတော့နှလုံးသွင်းပေးပါစိတ်ကလေးကိုအေးချမ်းချမ်းလေးထပ်ပြီးတော့နှလုံးသွင ကြာတတ်တဲ့သဘောတွဲကျင်တတ်တဲ့သဘောဒီသဘောနှစ်ခုသည်နာကိုအကြောင်းပြုလို့ဖြစ်ပေါ်နေကြတယ်ကျင်တန်တဲ့သဘောတွဲကျင်တတ်တဲ့သဘောယောစီတတ်တဲ့သဘောကျင်စီတတ်တဲ့သဘောတွန်းကန်တတ်တဲ့သဘောကျင်စီတတ်တဲ့သဘောပူအေးတတ်တဲ့သဘောကျင်စီတတ်တဲ့သဘောဒီသဘောတွေကခန္ဓာကိုယ်အထေတ္တကြီးကိုအကြောင်းပြုလို့ဖြစ်ပေါ်နေတယ်နှလုံးအကြီးကိုအကြောင်းပြုလို့တွေးတောတတ်တဲ့သဘောကျင်စီတတ်တဲ့သဘောများဖြစ်ပေါ်နေကြတယ်ယောဂီတို့တိတိဖြစ်စေမတိတိဖြစ်စေသဘောတဘာဝတွေဟာထွက်ပေါ်နေကြပါလေ
ติดดีพิเศษไม่ติดดีพิเศษตัวตบาวะด้วยหาพิเศษโบนิจาวะอีสักเล็กก็เอเจนเจนทับบีโรนั่งลงด้วยไปสักเล็กก็เอเจนเจนเลยทับบีโรนั่งลงด้วยไปบ้า Thabhin alungdo yagri dhara simya tamma thare daitan shim bibi mollo payandaya yaranamya dongpa abuzo jame. Imaya Dhammanu Dhamma Paribhadiya Bhagdham Bhuzeme Dhamma Bhuzeme Thangam Bhuzeme Imaya Dhammanu Dhamma Paribhadiya Maledan Poledan Naivan Uswado Ilokaudaradaya Koba Alodo Chienwo Paribhapien Paudan Myaswabhayago Bhuzeme Bhuzobhāyī Shinpaya Dhamma Tayaromyāgo Bhuzeme Bhuzobhāyī Shinpaya Tāngan Tāngandomyāgo Bhuzeme Bhuzobhāyī Shinpaya Meva Bhobhva Sayadamado A Bhuzeme Bhuzobhāyī Shinpaya Shikome Yane Dhaneda Sun Dhyasakan Sun Alushima Dhamma Dhinna Phuye Kāngmū Pshibhāre Pāngmān Dhaneda Sun Alushengāro Dōyīn Mēnyo Ngāse Dōngne Bhe Mūne Alhūva Bhe Āyong Sunne Nezvangoro Vankhaimo Mūne Nezvang Lūrāngchīn Pshibhāre Alushengā Mītā Zūmya Āmīdā Bodhā Jāyā Aung Yane Sun Alushengā Mītā Zūrā Dātwe Jyamambhāze Shantabhāze Yogārve Genwe Bhāze Sivārve Dodde Bhāze Bhongkānve Jīmā Bhāze Tessārve Dijā Bhāze Yane Dhyasakhan Kukdo Shendwe Jyamam Bhaze Shanda Bhaze Yogarve Genwe Bhaze Sivarve Dodde Bhaze Bhongkandve Jima Bhaze Sarve Dijya Bhaze Vayavesa Kukdo Shendwe Jyamam Bhaze Shanda Bhaze Yogarve Genwe Bhaze Sivarve Dodde Bhaze Bhongkandve Jima Bhaze Tessa Leva
Miyadayago Lueguzwa Timye Naimbaze Tadju, Tadju, Tadju